ဒီနေ့ပလော့မှာဟိုတယ်အင်စပက်ရှင်အကြောင်းလေးကိုအားလုံးပဲမျှဝေပေးသွားမှာဖြစ်ပါတယ်။ဟိုတယ်အင်စပက်ရှင်ဆိုတာကတော့တူရစင်အင်ဒပ်စထရီမန်နေဂျာရဲ့သူတွေအတွက်ကရင်းနှီးပြသဖြစ်ပါတယ်။အဓိကအားဖြင့်ဟိုတယ်အင်စပက်ရှင်ဝင်နေဆိုတာကတော့တက်ခိုလိုတဲ့ကတ်စတမာတွေအတွက်ကိုဒီဟိုတယ်ရဲ့ဆာဗစ်တွေဝန်ဆောင်မှုတွေနဲ့ဖက်ဆလစ်တီတွေသိစေဖို့အတွက်ကိုဟိုတယ်အင်စပက်ရှ
room facility နဲ့ service ဝန်ဆောင်မှုတွေကိုပြဝေးဖို့လုပ်ဖြစ်ပါတယ်ရှင့်အရင်တွင်းကဒီ hotel and tourism industry မှာလုပ်ခဲ့တာဖြစ်တဲ့ကြောင့်မို့လို့အမြဲတမ်းလို့လို့ပဲ hotel inspection တွေ restaurant inspection တွေအမြဲတမ်းဝင်ရပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ hotel inspection တွေကိုဝင်ခြင်းအပြင်ကိုယ့်ရဲ့ customer တွေအတွက်ကိုပို့ပြီးတွေတို့အနေနဲ့ information တွေအပြည့်စုံပေးနိုင်တယ်အဲကိုယ့်ရဲ့ customer ရဲ့ needs and wants တွေကိုဖြည့်ဆည်းပေးနိုင်ပါတယ်ဘာလို့ဆိုတော့လာတဲ့ customer တွေက family type တွေရှိတယ်ပြီး business trip တွေရှိတယ် leisure trip တွေရှိတယ်အဲ့ခါကျတော့ကိုယ့်ဘက်ကနေပြီးတော့ hotel inspection ကိုကြိုပြီးဝင်ထားတဲ့အခါမှာကိုယ့်ရဲ့ customer ရဲ့လိုအပ်ချက်တွေနဲ့အညီဘယ် hotel ကဒီ customer နဲ့တင့်တော်ရဲဆိုတာကိုတွေတို့အနေနဲ့ advice လုပ်ပေးနိုင်ပါတယ်ရှင့်ဒီတစ်ခါຫນွေဒီမှာနှစ်ရက်တည်းမယ် business နဲ့ပတ်သက်တာတွေလည်းຫນွေလုပ်မယ်ပြီးလို့ရှိရင်ဒီတဲခွန်နေစဉ်ကာလမှာလည်း hotel နဲ့ပတ်သက်တဲ့ဝန်ဆောင်မှုတွေ service ပိုင်းတွေလည်းຫນွေပြသွားမှာဖြစ်ပါတယ်ရှင့်အားလုံးပဲ morning ပါဒီမှာကတော့အစာအသောက်တွေတော်တော်လေးစုံစုံလေးရှိတယ်အခုຫນွေဒီ breakfast row ကိုတက်ကြည့်တဲ့အခါမှာ Asian food တွေရော European food တွေရောရှိတယ်အဲ့ဒီမှာຫນွေသဘောကျတာကတော့ကောင်းကျင်းပေါင်းတွေတွေ့ရတယ်ပြီးလို့ရှိရင် Indian food တွေမှာပါတယ်စမူးစာတို့အဲ့လိုမျိုးကြီးရှိတယ်ပြီးလို့ရှိရင် salad တွေလည်းရှိတယ်ပြီးနောက်တစ်ခုကကြတော့ weight loss သမားတွေအတွက်ပေါ့နော်ပြီးလို့ရှိရင် healthy diet တွေလူတွေအတွက်ကို detox water တွေပိုင်းလည်းထားပေးထားရင်ရှင့်ရှင် customer တွေအဲ့တည်းတော်တော်များများက sound twin bag ပေါ့နော်နှွေရသည် sound twin bag မှာကန်းချစ်ဘက်ကိုလာလာများတယ်ဒါပေမဲ့နှွေရတော့ mold twin ကိုကန်းချစ်မှာလာပြီးတော့အနားယူပြီးတော့အလုံးလောက်လာတာပို့ပြီးတော့သဘောကျတယ်အခု lunch time ပြီးတဲ့အခါမှာနှွေရစာလဲဖတ်ခြင်းနဲ့ relax လဲလုပ်ခြင်းတွေအတွက်ကြောင့်မို့လို့ hotel ရဲ့ pool side garden area ကိုရောက်နေပါတယ်ရှင်ဒီနေရာလေးက garden ကလည်းစိတ်စိတ်ဆူဆူရှိတယ်ပြီးလို့ရှိရင်မိသားစု family လာမယ်ဆိုလို့ရှိရင်ကလေးလေးတွေအတွက်ကိုကစားဖို့အတွက် playground လည်းရှိတယ်ပြီးလို့ရှိရင် swimming pool နဲ့လည်းမြင်နေရတဲ့အတွက်ကြောင့်မို့လို့လူကြီးတွေက swimming pool မှာအနားယူပြီးရေကူးပြီးတော့ကလေးလေးတွေကကစားကွင်းမှာကစားနေလို့ရပါတယ် area လည်းတော်တော်လေးကျယ်ပါတယ်ရှင့်အခုဒီ pool side bay နာ garden မှာဆိုရင်နှွေသဘောကျရတဲ့ဟာတော့ဒီပခက်ကလေးတွေပါပဲဒီပခက်လေးတွေကိုဒီအုံးပင်တစ်ဖက်တစ်ချက်စီမှာချိန်ထားပြီးတော့ပြင်ဆင်ပေးထားတဲ့ခါကျတော့ຫນွေတို့အနေနဲ့ကရေကူးပြီးတော့ relax လုပ်ချင်တာပဲဖြစ်ဖြစ်ຫນွေတို့မျိုးပဲစာအုပ်ဖတ်ပြီးတော့နားချင်တာပဲဖြစ်ဖြစ်အရင်အဆင်ပြေပါရဲ့ရှင့် Eskala Hotel မှာ room type အပြင်2မျိုးရှိပါတယ် Bangalore type ရယ်ပြီးလို့ရှိရင် Berlin type ရယ်ဆိုပြီး2မျိုးရှိရယ် Bangalore type မှာဆိုလို့ရှိရင်သူကနှစ် row ရှိရယ်ပေါ့နော် 2 row ရှိရယ် first row မှာဆိုလို့ရှိရင် sea view ကိုအကုန်လုံးမြင်ရတယ် second row မှာဆိုလို့ရှိရင် sea view ကို partially မြင်ရတယ်ပေါ့နော်ຫນွေအခုရောက်နေတဲ့ဒီ Bangalore ရဲ့အနောက်ဘက်မှာဆိုလို့ရှိရင် building type ပေါ့နော် Dallas building type ရှိရယ် Dallas ထဲမှာလည်းသူက sea view ရတဲ့ Dallas တွေလည်းရှိရယ် garden view ရတဲ့ Dallas တွေလည်းရှိရယ်အဲ့တော့ຫນွေနဲ့တူတူသတ်ကြည့်ရအောင်နော်အခုຫນွေကဒီ hotel ရဲ့ garden landscape တွေရဲ့ location အကြောင်းရုံနဲ့ရှင်းပြပေးမယ်။ Eskala Hotel ကသူ့ရဲ့ location ကပြောရမယ်ဆိုလို့ရှိရင် easy to access ဖြစ်တယ်ပြီးလို့ရှိရင်ရွာထဲနဲ့လည်းသူကနီးရယ်ပေါ့နော်။အဲ့ခါကျတော့ဒီကမတဲခိုတဲ့ customer တွေအနေနဲ့လည်းတွားရေးလာရေးလည်းအရင်လည်းအဆင်ပြေတယ်။သူအဆက်ဆက်ချင်းဝင်ချင်းမှာ reception ရှိရယ်ပေါ့နော် reception lounge ရှိရယ် reception ပြီးလို့ရှိရင် dining ရှိမယ်။ dining ကနေထွက်လာမယ်ဆိုလို့ရှိရင်အရင်လှတဲ့သူ့ရဲ့ရေကူးကန်တွေကိုတွေ့ရမယ်။ရေကူးကန်ကနေပြီးတော့ຫນွေကိုလှမ်းပြီးကြည့်မယ်ဆိုလို့ရှိရင်ရေကူးနေကြည့်မယ်ဆိုလို့ရှိရင်ကန်းချီကိုတောက်လျှောက်ပေါ့နော်အကုန်လုံးကိုမြင်ရတယ်
အခုຫນွေရအက်စကာလာဟိုတယ်ရဲ့ swimming pool ရောက်နေဖြစ်ပါတယ် swimming pool ကအလျားကပေ80ရှိပြီးတော့ဒီအနောက်ဘက်ပေါ့နော်အရှေ့ကကြတော့ပေ100လောက်ရှိရဲ့ရှင်ပြီးအမြင့်ကကြတော့၄ပေလောက်ပဲရှိတဲ့အခါကျတော့ကလေးတွေရောလူကြီးတွေရောရေကူးတဲ့အခါမှာအဆင်ပြေပြီးတော့ safe ဖြစ်ပါတယ်ပြီးရှင်ကလေးတွေအတွက်ကစီတို့ရအောင်ပေါ့နော်ဘောကွင်းတွေအစားထားပြီးတော့ကြောင်လို့ safe ဖြစ်ပါတယ်ရှင်နောက်တစ်ခုကတော့ဒီ hotel ရဲ့အစားအသောက်ပိုင်းနဲ့ service ပိုင်းကိုပြောပြပေးမှာဖြစ်ပါတယ် hotel တစ်ခုမှာအစားအသောက်နဲ့ဝန်ဆောင်မှုပိုင်းကအရင်မဲ့အရေးကြီးပါတယ်ရှင်ဒီ hotel မှာအစားအသောက်ပိုင်းဆိုလို့ရှိရင်လေ hotel ရဲ့ chef ကအဓိကပေါ့နော် main chef ကသူကဒူဘိုင်းမှာ10နှစ်ကျော်တာဝန်ထမ်းဆောင်ခဲ့ပြီးတော့ကျွမ်းကျင်တဲ့စဖို့မှုတယောက်ဖြစ်ပါတယ်သူကတော့သူရဲ့ကျွမ်းကျင်မှုအလိုက်ပေါ့နော်သူက European food တွေရော Asian food တွေရောအကောင်ဆုံးသူချက်ပြုတ်ပေးနိုင်ပါတယ်။ဘာဖြစ်ဆိုအနွေကဒီနှစ်ရက်ပေါ့နော်ဒီနှစ်ရက်နေခဲ့တဲ့ကာလမှာ European food တွေရော Asian food တွေနေ try ကြည့်တဲ့အခါမှာအရင်ပဲအဆင်ပြေပါတယ်ရှင့်ဝင်ဆောင်မှုအပိုင်းနေနဲ့ဆိုလို့ရှင်တော့ຫນွေဒီမှာနေရနှစ်ရက်အတော်တွင်မှာဝင်တဲ့နေအားလုံးကຫນွေထွေးတယ်ပြူလာတယ်ပြီးအရင်ပဲကုညီကြတယ်ဒါဆိုຫນွေဒီမှာ business trip နေနဲ့လာရတဲ့အတွက်ကြောင့်မလို့ຫນွေအနေနဲ့အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့လိုအပ်တဲ့အကူအညီတွေဆိုလို့ရှင်လည်းဒီ service ပေါ့နော် service center ကို reception ကိုဖုန်းဆက်တဲ့အခါမှာဆိုလို့ရှင်လည်းဝင်တဲ့နေရလိုက်လိုက်လည်းသူတို့တကယ်ကိုကုညီပေးကြပါရှင့်